ကျွန်တော် adjective နဲ့ပတ်သက်ပြီးတော့ exercise ကိုလုပ်ကြည့်ကြအောင်ပါနော်အဲဆိုလို့ရှိရင် adjective က underline adjectives in the following sentences number 1 က we should eat good food number 2 က he saw a fat man number 3 she bought beautiful flowers number 4 he have a clever dog number 5 they help the poor man အဲဆိုလို့ရှိရင်ကျွန်တော်တို့ဒီ sentence မှာ adjective ကိုမြင်သားပေးရမယ်ဆိုတော့ adjective ဆိုတာဘာလဲဆိုတာဒီကြည့်ကြည့်အောင်ပါနော် adjective က adjective mean noun modifier noun ကိုအထူးပြုတဲ့ပုဂ္ဂိုလ် adjective လို့ခေါ်တယ်တဲ့ဥပမာ beautiful တို့ rich တို့ poor တို့အဲ့ဒါတွေပေါ့နော် old တို့ young တို့အဲ့ဒါက adjective လို့ခေါ်တယ်အဲဆိုလို့ရှိရင်ကျွန်တော်တို့ဒီ sentence ကိုကြည့်မယ်ဆိုလို့ရှိရင် adjective ကိုရှာကြည့်ကြအောင်ပါနော် we should eat good food အဲဆိုလို့ရှိရင်ဒီမှာ adjective ကဘာဖြစ်မလဲgood ဘာဖြစ်လို့ဆိုလို့ရှိရင် food ကိုအထူးပြုထားတာပေါ့နော်အဲဆိုလို့ရှိရင်နံပါတ်1က good ကို line တပ်ပေးရမယ်နံပါတ်2က he saw a fat man အဲဆိုလို့ရှိရင်ဒီမှာ adjective က fat fat နံပါတ်3 she bought beautiful flowers ဆိုတော့ beautiful က adjective 4က I have a clever dog adjective က clever number 5 they help the poor man ဒီမှာ adjective ကိုကြည့်မယ်ဆိုလို့ရှိရင်တော့ poor ကို line တပ်ပေးရအောင်နော်ကျွန်တော်တို့ဒီ exercise ကိုလုပ်တာပြီးသွားပြီပေါ့နော်နောက်ဗီဒီယိုမှာပြန်တွေ့ကြအောင်ပေါ့နော် bye bye see you in the next video